စကိုင်းတိုင်းခင်ဦးမြို့နယ်နောက်ချမ်းမှာရှိတဲ့ကျေးရွာနှစ်ခုကိုမေလ19ရက်နေ့ကစစ်သားတွေမိဝင်ရှုလို့နေအိမ်185လုံးပျက်စီးဆုံးရှုံးခဲ့ရတယ်လို့ဒေသခံရွာသားတွေကပြောပါတယ်။ရှုဘုံမြို့နယ်အတွင်းမှာလက်လက်စီးနေတဲ့အင်အား100လောက်ပါတဲ့စစ်ကောင်စီတပ်ဟာအဲ့ဒီနေ့မနက်ပိုင်းကခင်ဦးမြို့နယ်တွင်ဝင်ရောက်လာပြီးကျေးရွာတွေကိုမိဝင်ရှုခဲ့တာပါ။ခင်ဦးမြို့နောက်ဖက်9မိုင်အကွာခင်ဦးရေဦးကားလမ်းမပေါ်မှာရှိတဲ့ကန်းတဲ့ကျေးရွာကနေအိမ်182လုံးနဲ့ဘေကျင်းကပ်အောင်ချမ်းသာရွာကနေအိမ်3လုံးမိလောင်ပြကျသွားတယ်လို့မြို့နယ်ကာကွယ်ရေးအဖွဲ့ကပြုစုထားတဲ့မှတ်တမ်းတွေအရသိရပါတယ်။နေအိမ်ဆုံးရှုံးခဲ့ရတဲ့အသက်50အရွယ်ကန်းတဲ့ရွာကအမျိုးသမီးတစ်ယောက်ကတော့နေစရာမရှိတော့တာကြောင့်ဖုန်းတော်ကြီးအကြောင်းမှယာယီနေထိုင်ရာအကြောင်းပြောပါတယ်။တနားရီလောက်ကတည်းကထွက်ပြေးရပါ။ဟိုခုမြင်လာတော့မြင်တဲ့အတိုင်းပါပဲတော့မီးလောင်ပြင်းကြီးပဲတွေ့ရတော့ပါမြင်ရတော့ပါဘာမှလည်းမရှိတော့ဘူးဘာမှလည်းလှုပ်ရှားစရာလည်းမရှိတော့ဘူးအိုးခွက်စလောင်းကစအကုန်ပြောင်းသွားပြီးချက်လှုပ်ရှားစရာလည်းမရှိတော့ပါဘူးတို့အင်ဂျင်300နီးပါးသာရှိတဲ့ကန်းတဲ့ကျွရကိုစစ်တပ်ကနှစ်ကြိမ်တိုင်းတိုင်းမီးရှို့ခဲ့ပူပြီးပြီးခဲ့တဲ့2022မေလအတွင်းမှာနေ52လုံးနိုဝင်ဘာလအတွင်းမှာနေခုနှစ်လုံးမီးလောင်ပြကျထားတာဖြစ်ပြီးအခုတစ်ချိန်ထပ်မံမီးရှို့တာကြောင့်တရွာလုံးနီးပါးပြကျသွားတာလည်းဖြစ်ပါတယ်။အလွယ်တကူမီးငိမ့်တက်လို့မရအောင်ရေကန်တွေကိုဖျက်ဆီးခဲ့တယ်လို့ရေတွင်းနေတဲ့ရေတင်ဇက်တွေကပါစစ်သားတွေကဖျက်ဆီးပစ်ခဲ့တယ်လို့ကန်းတဲ့ရွာကနေဆုံးရှုံးခဲ့ရတဲ့အမျိုးသမီးတစ်ယောက်ကပြောပါတယ်။သူကရောက်မှရောက်တော့ကျန်တဲ့ဟာလေးတွေမီးငိမ့်မှာဆိုလို့ဆိုပြီးရေကန်တွေနဲ့ရေတွေကိုဖောက်ချသွားတာ။ဒီလိုနဲ့ဒီမယ်လေးအွားတွေနဲ့ဆိုတဲ့ခါရောက်တော့ဟိုဘာလဲပြက်တဲ့ခါရောက်တော့မီးတင်လို့လည်းမရတော့ဘူးလေမီးရပြက်တဲ့ရေတင်မရအုတ်ကန်တွေကရေရစားပဲအိမ်တိုင်းအိမ်တိုင်းကိုဖောက်ချသွားတာအုတ်ကန်တွေလည်းရေမရှိဘူးဘယ်သူအိမ်မှာဒီကရေနဲ့နှိမ့်လို့မရဘူးရွာလုံးကျွတ်ပြတ်ချခဲ့ရတဲ့ကန်သစ်ကြီးရွာကဒေသခံတွေဟာမီးလောင်ပြင်းတဲ့မှာပဲအနည်းပတ်အချင်းကြီးရွာဒေသခံတွေရဲ့အကူအညီတွေနဲ့ယာယီတဲငယ်တွေထိုးကနေထိုင်နေကြရပါတယ်နိုင်ငံတကာဖွဲ့စည်းတွေအနေနဲ့စစ်ကောင်စီရဲ့ရက်စက်ရုံမှမှုတွေကိုဆောင်ကြည့်မနေပဲရေယူဖို့မျှော်လင့်ကြောင်းနေဆုံးရှုံးခဲ့ရတဲ့ကန်သစ်ရွာသူမျိုးသမီးကဆိုပါတယ်။ဘာလို့ရှုရတော့မသိပါဘူးတို့တို့လည်းဘာပြစ်မှလုပ်မထားပါဘူး။ခွေးလို့ရှုသွားစစ်ကိုရမင်းအောင်လိုက်တာခွေးလို့ရှုသွားပါတော့။ဒီလိုနှုတ်တဲ့စစ်ခွေးတွေကိုနိုင်ငံတကာရေယူပေးကြပါမြန်မြန်အမြင့်ပြောင်းတိုက်ထုတ်ဖို့ကာကွယ်ရေးတဲ့ PDF တွေအကုန်လုံးကိုလည်းအားပေးပါရဲ့သူတို့ကလည်းအားမရှိဘူးနေရမရှိနေကြည့်ပြန်လဲဝါလုံးတစ်လုံးနဲ့တဲထုတ်ပြီးတော့နေမှာအားမရှိဘူးဒီလိုဘယ်တော့မှအကြောင်းမပြောနေမိရှုမှုတွေကိုလေးလာမှတ်တမ်းတင်နေတဲ့ဒေတာဖော်မြန်မာအဖွဲ့ရဲ့မှတ်တမ်းတွေအရစစ်ကောင်စီကြောင့်ပျက်စီးခဲ့ရတဲ့နေအိမ်ပေါင်း6000ကျော်ထိရှိတယ်လို့ပြီးခဲ့တဲ့မတ်လ20ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။